အစ္စလာမ်တမိုင်းမှာအမှန်တမ်းဆောလောဆလမ်ပေါ်မှာယနေ့တစ်ခွဲဆက်ဆံခဲ့တဲ့ courage ကောင်းဆောင်ထင်ကြပုဂ္ဂိုလ်ကြီးအဘူဆူဖျာန်ရဲ့တမီးအခက်ခဲတွေအများကြီးရှိနေတာတော့မှသာသနာကိုအစ္စလာမ်ကိုစုပ်ကင်ထားပြီးတို့ရဲ့အိုမဟာဒူမူမီနီမိခင်တွေတဲကတယောက်အဖြစ်နဲ့ရောက်ရှိလာခဲ့တဲ့အမျိုးသမီးသူမဘာသူဖြစ်မယ်လို့ထင်ပါwassalatu wassalamu ala rasulillah wa ala alihi washabihi wa ajma'in rabbi shrah li sadri wa yassir li amri wa hlul 'uqdatan min lisani yafqahu qawli assalamu alaikum wa rahmatullahi wa barakatuh welcome back to the series ummahatul mu'minin taro ye mikin ji ye series episode ka ni pyo di episode ka ni pyo pyan lai chus bare di episode ma twan tin pya swin nwe chin ne amyo tami radila anha bdu le so ro ramla bint abi sufyan အစ္စလာမ်တမိုင်းမှာတမန်ဝဆောလောဆလမ်ပေါ်မှာယန္တုတစ်ဖွဲယန္တုတစ်ယောက်အနေနဲ့ရှိခဲ့တဲ့ courage လူမျိုးစုတစ်ခုရဲ့ကောင်းဆောင်အထင်ကြီးပုဂ္ဂိုလ်အဘူဆူဖျာန်ရဲ့တမီးရမ်လာဒါပေမဲ့ရမ်လာရဒီလာအန်ဟာကိုကျွန်တော်တို့လူသိများတာကတော့အုမ်ဟာဘီဘာဟာဘီဘာရဲ့မိခင်အုမ်ဟာဘီဘာရဒီလာအန်ဟာအဖြစ်နဲ့လူသိများတာဖြစ်ပါတယ်အဲ့တော့အုမ်ဟာဘီဘာဆိုတဲ့နာမည်ကိုပဲကျွန်မဒီ CD episode မှာဆက်ပြီးတော့အဲသုံးနှုံးသွားမယ်ပေါ့နော်ဆိုတော့သူမရဲ့အဖေကတော့အဘူဆူဖျာန်အလုံးဒီရဲ့သူမရဲ့အမျိုးသားအုမ်ဟာဘီဘာမှာအမျိုးသားသူရဲ့သူမရဲ့ husband ကတော့ဘယ်သူလဲဆိုတဲ့ခါကျတော့ဩဘေဒီလာဘင်အစ်ဘ်နီဂျာရှ်ဖြစ်တယ်။ဩဘေဒီလာကဘယ်သူလဲဆိုတော့အာတမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ရဲ့ကျင်တော်အယောက်ဖြစ်တဲ့ဇိနပ်ဘင်ဂျာရှ်ရဲ့အကိုဖြစ်တယ်။ So အစ္စလာမ်ပေါ်လာခင်မှာအစမ်းအဲ့ဒီခေတ်တုန်းကအစ္စလာမ်ပေါ်လာခင်တုန်းကဒီ idolatry ပေါ့နော်ဒီယုတ်ထုတွေကိုကွယ်တဲ့ကိုကိုယ်တဲ့သူတွေချားထဲမှာဒီရုပ်ထုတွေကိုကိုကိုယ်တာကဟိုဘာအတိပင်မှမရှိဘူးဘာတကောအာနာမှမရှိတဲ့ရုပ်ထုတွေကိုကိုယ်တာအတိပင်မဲ့တယ်လို့ခံစားရတဲ့သူတချို့ရှိရဲသူတို့ကအာ secretly တိတ်ဟိုပေါ်ပေါ်တင်တင်တော့မပေါ်ပေါ်တင်တင်တော့မဟုတ်ဘူးသူတို့ကဒီ secretly ဒီရုပ်ထုကိုကိုယ်တာကိုသူတို့ကစန့်ကျင်ခဲ့တဲ့သူရှိရဲသူတွေရှိခဲ့၄ယောက်လို့အမည်တင်ခဲ့အဲ့ထဲကတယောက်ကခုနပြောတယ်ကျွန်တော်ရဒီလာအုမ်ဟာဘီဘာရဒီလာအန်ဟိုင်ယာအမျိုးသားအိုဘေဒီလာဖြစ်တယ်။ဆိုတော့အိုမဟာဘီဘာရဒီလာအန်ဟာကဒီကျွန်တော် image တော့လို့မရအောင်သူမရဲ့ဖခင်ကိုရိုင်းအဘူဆူဖျာန်ကတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလမ်ရဲ့ယန်သူအစ္စလာမ်ကိုစန့်ကျင်တဲ့သူသူမရဲ့အဖေကအစ္စလာမ်ကိုစန့်ကျင်တဲ့သူတယောက်ဖြစ်နေတာတော့သူမကအစောပိုင်း convert လုပ်တဲ့အစောပိုင်းအစ္စလာမ်ကိုလက်ခံတဲ့သူတွေထဲမှာပါတယ်။အဲ့ဒီချိန်တုန်းကဒီမက္ကာမှာ persecution ညှဉ်းပန်းနှိပ်စက်မှုတွေအများကြီးတဲ့ခါကျတော့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလမ်ရဲ့တိုက်တွန်းချက်အရာ Abyssinia အခုခေတ် Ethiopia ဆိုတဲ့နိုင်ငံ Abyssinia ကိုဟစ်ဂျရာထွက်ခဲ့ရတယ်။ဟစ်ဂျရာထွက်ခဲ့ Abyssinia ကိုဟစ်ဂျရာထွက်တဲ့ဒုတိယ group second group ထဲမှာအခုနပြောရဲကျမတို့ရဲ့ရဒီလာကျမတို့ရဲ့အာမိခင်ကြီးအုမ်ဟာဘီဘာရဒီလာအန်ဟာနဲ့သူမရဲ့အမျိုးသားအိုဘိုင်ဒီလာကအတူတူပါခဲ့တယ်။အဲ့တော့အဘစီနီးယားမှာကတော့သူတို့ကဒီအဘစီနီးယားရဲ့အုပ်ချုပ်တဲ့ ruler ကောင်းမှုနဲ့ပေါ့နော်နဂျာရှီကအင်တာမားစိတ်ထားကောင်းတဲ့ ruler ဖြစ်တဲ့ပုံမှာအဲ့ဒီမှာတော့ Islam Muslim တွေကအာ Muslim refugees တွေက migrant လောက်လာတဲ့ Muslim refugees တွေ AACC နေခွင့်ရခဲ့တယ်။အဲ့ဒီအချိန်မှာအုမ်ဟာဘီဘာနဲ့အိုဘိုင်ဒီလာနဲ့ Allah Subhanahu Wa Taala ကသမီးလေးတယောက်ချီမြင်ခဲ့တဲ့တမီးလေးနာမည်က obviously Habiba အဲ့တမီးလေးနာမည်ကိုအစွဲပြုပြီးတော့ Ramla Radila and Hago Om Habiba လို့ခေါ်တယ်။အဲ့တော့အဲ့ဒီကိုရောက်တဲ့အခါမှာသူမရဲ့အမျိုးသားကဒီပေါ့နော်ဒီပဝင်းကျင်ရဲ့စစ်ဆုံးပဝင်းကျင်ရဲ့လှုံ့ဆော်မှုအရာပေါ့နော်။အဲ့တော့ဟို Christian ဘာသာကိုပြန်လည်ပြီးတော့ကုပြောင်းခဲ့တယ်စိတ်မကောင်းစွာနဲ့ပဲ။အဲ့ဒီအချိန်မှာသူမရဲ့အမျိုးသား Radila and Hago ရဲ့အမျိုးသား Christian ဘာသာအဖြစ်နဲ့ရှိနေတဲ့အချိန်မှာ Radila and Hago လေတိုက်တွန်းတာမျိုး perhaps force လုပ်တာမျိုးတွေရှိလာခဲ့တယ်အဲ့ဒီဟာက Allah Subhanahu Wa Taala ရဲ့ဒီမှာအပေါ်မှာစံသက်တဲ့စံသက်မှုတစ်ခုလို့ကျွန်တော်တို့ခံယူလို့ရတယ်ဒီလိုမျိုးတိုက်တွန်းခြင်းလှုံ့ဆော်မှုတွေတွန်းအားတွေရှိနေတဲ့ဂျားတွေကနေတော့ Om Habiba Radila Anha က Islam သာသနာကိုတစ်ချက်ပါအောင်စုပ်ကိုင်ပြီးတော့ရှေ့ဆက်ခဲ့တဲ့သူဖြစ်တယ်အချိန်တိုင်းတာတစ်ခုကြာတဲ့အခါမှာဒီမှာရဲ့အမျိုးသားကဆုံးရှုံးသွားခဲ့ဆုံးသွားခဲ့တယ်အဲ့တော့ဒီမှာက
دي اسلام تماي ما با لو نامي شي لي سوي كاجارو توما ي ايمت دي كا اميي ده امان فيت لا دريمز كان ترو توما ي دريمز هاي كان كم ترو فيت دي امان فيت لا ري سو يو اون توا نامي يا ارو تني جارو توما اميو دا ما سون الاوس وان ما سون كين ما با ايمت ما لي سو توما ي اميو دا ي دي ميان بو نو ميان ايمت ما كاو بو توما توما اميو دا ني پتت بيو ايمت ما كاو نا تكو ما ده تو single mother တခြားနိုင်ငံပေါ့နော်ကိုမိသားစုကိုမိဘကိုဆွေမျိုးတွေရှိနေတဲ့နိုင်ငံလည်းမဟုတ်ဖောရင်နိုင်ငံတစ်ခုမှာရဲရှင်းစွာနဲ့ရက်တီခဲ့ရတယ်ဆိုတော့တနေ့ကျတော့သူမကတော့ထဲ့အိမ်မက်တစ်ခုထပ်မက်တယ်ဒီအဲ့ဒီအိမ်မက်ထဲမှာတော့သူဘာမှတာလဲဆိုတော့သူမကိုစုံတယောက်ကဒီဥမဟာဒမမင်းကြီးပေါ့နော်ဒီမိခင်မိမင်းရဲ့မိခင်ဆိုပြီးတော့သူမကိုခေါ်တယ်ခေါ်တော့သူအိမ်မက်ကနေလှူထလာတဲ့ခါမှာသ
excited ဖြစ်ခဲ့တယ်။အဲ့တော့ဒီသတင်းတွေပေါ့နော်။ तू မဒီလိုမျိုး struggle လုပ်နေရ single mother တယောက်နေ struggle လုပ်နေရတယ်။ तू မရဲ့အမျိုးသားနဲ့ပတ်သက်တဲ့သတင်းတွေရောဆိုလာကကြားတဲ့အခါမှာ तुम्हारे वो solo solo ကဒီအဲ့ဒီ Abyssinia ရဲ့ ruler ဖြစ်တဲ့ Najashi စီကိုစာသတင်းစကားပို့ပြီးတော့ Najashi ကိုအကယ်၍များတော့ Om Habiba ကလက်ခံမယ်ဆိုလို့ရှိရင် Om Habiba ကိုလက်ထပ်ချင်ပါတယ်ဆိုတော့သတင်းစကားကို Najashi စီကိုပို့ခဲ့။အဲ့ဒီ Najashi Nagas လို့ခေါ်တယ်။အဲ့ဒီဘယင်က ruler ကနေပြီးတော့သူတို့အแทကအမျိုးသမီးတယောက်ပေါ့နော်။ဒီ main clay တယောက်ကိုအဘရာလို့ခေါ်တဲ့ main clay တယောက်ကို Om Habiba စီကိုဆေးလွှတ်ပြီးတော့အဲ့ဒီ message ကိုပို့ခိုင်းတယ်။အဲ့တော့ Om Habiba ကအဲ့ဒီ message ကိုကြားတဲ့အခါမှာ Rasulullah ရဲ့ proposal ပေါ့နော် proposal ကိုကြားတဲ့အခါမှာ "तुम အိမ်မက်မက်ဖြစ်တာစကြရ"အဲ့တော့ "तुम အိမ်မက်ကနောက်ထပ်တစ်ခေါက် come true ဖြစ်လာတယ်။အမှန်ဖြစ်လာတယ်ပေါ့နော်။အဲ့တော့အဲ့ဒီတင်းကိုကြားတဲ့အခါမှာအရန်ကို overjoyed ဖြစ်တယ်။အရန်ကိုဝမ်းသာပျော်ရွှင်ခဲ့တယ်။ तुम အရှိ series တွေမှာလည်း तुम အရှိ episode တွေမှာလည်းပြောလေးရှိတယ်။ तुम नंबर solo salam ရဲ့the marriage proposal ကိုရတဲ့အမျိုးသမီးက who doesn't want to be a wife of Rasulullah Rasulullah ရဲ့ဇနီးမယားကျင်ရတော့အဖြစ်နဲ့ဘသူကမဖြစ်ချင်ပဲရှိမှာဆိုတော့ obviously အရန်ကိုဝမ်းသာခဲ့တယ် Om Habiba ကလက်ခံခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်မှာတမန်တော်ဆောလောစလမ်ကတခြားနေရာမှာအဘစီးနီးယားမှာမရှိနေဘူးတမန်တော်ဆောလောစလမ်ကနေရာတနေရာမှာဒီနေရာမှာမရှိနေပေမဲ့ Najashi ကလည်းပြောရတယ်ဒီအဘစီးနီးယားအီသီယိုးပီးယားရဲ့ဒီခေါင်းဆောင် ruler ကနေပြောတော့ဒီမင်္ဂလာပွဲကိုဒီနစ်ကကိုပြုလုပ်ပေးခဲ့တယ်ပြုလုပ်ပေးခဲ့တာမှသူကဒီပေါ့ဟိုအဲ့ဒီကို migrant လောက်ထားတဲ့ muslim တွေအကုန်လုံးကိုဖိတ်ခေါ်ပြီးတော့အကုန်လုံးကိုဖိတ်ခေါ်ပြီးတော့နောက်ပြီးတော့ Om Habiba Rabila Anha ကိုလေ400 dinar 400အမဟာအနေနဲ့တင်ပြီးတော့မဟာအနေနဲ့ပေးပြီးတော့အဲ့ဒီအချိန်မှာဟိုဒီ Om Habiba ဘက်ကနေပြီးတော့ representative ပေါ်တော့ကိုစားပြုတယောက်ကတော့ကိုစားပြုတယောက်ကိုလည်းအဲတတ်မှတ်ခိုင်းတယ်တတ်မှတ်ခိုင်းပြီးအဲ့ဒီကိုစားပြုကနေပြီးတော့ Om Habiba ဘက်ကနေပြီးတော့ဒီ proposal ကိုလက်ခံခဲ့တယ်မဟာကိုလက်ခံပြီးတော့ဒီ marriage ကိုလုပ်ခဲ့တယ်အဲ့တော့အဲ့ဒီ marriage ကအဲ့ဒီ nikah က Najashi ကနေပြီးဥဆောင်ပြီးတော့ Rasulullah ကိုစား Najashi ကနေပြီးဥဆောင်ပြီးလုပ်ပေးတာဆိုပေမဲ့ဒါတွေမဟုတ်ဘဲနဲ့ဒီမှာအဲ့ဒီအခမ်းအနားကိုလာပြီးတော့ကြွားရောက်လာခဲ့တယ်ဒီ muslim တွေအကုန်လုံးကိုလည်းစားတော့ဖွဲ့ရရအများကြီးနဲ့တက်ခဲအခန့်ခဲတကယ်တော့ကြီးကြီးကျယ်ကျယ်ခန်းခန်းနာနာလုပ်ခဲတခုပဲ rasulullah မရှိနေဘူးအဒိုးသားမရှိနေဘူးဒီနေရာထဲမှာတော့ဒီတခုပဲပေါ့နော်ကျန်တာအကုန်လုံးကဖြစ်အကုန်လုံးငယ်အောင်ခန်းခန်းနာနာဖြစ်ခဲ့တယ်ဖြစ်ခဲ့ပြီးတဲ့အပြင်ရောဒီ Najashi ကနေပြီးတော့ gift တွေလက်ဆောင်တွေပေးတာမျိုးရှိခဲ့ဩကျွန်တော်ကပြောတခု mix ဖြစ်ခဲ့တယ်အခုက Om Habiba စီကိုအခုက Abra လို့ခေါ်တဲ့ main clay ကဒီတစကားပေါ့ rasulullah proposal ကိုလာပေးတဲ့ခါမှာဘလောက်ကြီးတော့ဝမ်းသာပြီး Om Habiba သူ့မှာရှိတဲ့ jewelry အများကြီးကိုအဲ့ဒီ main clay ကိုလက်ဆောင်အနေနဲ့ပြန်ပေးခဲ့တယ်အဲ့လိုပေါ့နောက်ပိုင်းကြတဲ့ခါကျတော့ဒီအမျိုးသမီးအဘရာဆိုတဲ့အမျိုးသမီးလေးနဲ့ Om Habiba နဲ့ရင်းနှီးမှုတွေရလာတယ်။အဲ့ချိန်မှာအဘရာဆိုတဲ့အမျိုးသမီးလေးက Om Habiba ကိုတစ်ခုပါတောင်းဆိုလဲဆိုတဲ့ခါကျတော့သူဘာမှမမျှော်လင့်ဘူး။ဒါပေမဲ့သူတစ်ခုမျှော်လင့်တာပါလဲဆိုတော့ Rasulullah နဲ့တွေ့တဲ့အခါအဲ့ချိန်မှာ Rasulullah ကတခြားနေရာမှာရှိနေတယ် Om Habiba ကဗက်စင်း။အဲ့ Rasulullah နဲ့တွေ့တဲ့အခါမှာသူ့ကို Rasulullah စီကိုသူကသူ့ရဲ့အကြောင်းကိုပြောပြီးတော့ဆလမ်ကိုလက်ဆင့်တန်ခိုင်းခဲ့တယ်။အဲ့တော့
Madina ma Rasulullah ne Umm Habiba ne pyan le song twet de kha ma Rasulullah ko Umm Habiba ka abra chaung le pyo kha ya chit de a ro ai naw pai ma no Rasulullah ne Umm Habiba ne atutu paung si bi ye naw pai ma Umm Habiba buwa ma khat khe chan tan na le ma shi do bu a long ko a sin pi pi ne Umm Habiba ga ai twet the rest of her life ba no tu a sin pi pi ne ni dwa kha အဲ့တော့အွန်ဖာဘီဘာကခုနကျမတို့ပြောတဲ့မျိုးသူ့ရဲ့အဖေကအစ္စလာမ်ကိုစတင်တဲ့သူသူ့ရဲ့အမျိုးသားရဲ့ဖိအားမှုတွေသူဒါရီကိုခံခဲ့ရတာတော့အစ္စလာမ်ဘုံမှာဒီ give up မလုပ်ဖဲနဲ့ရဲရင့်စွာနဲ့သူနဲ့မတိကျောင်းဝင်တဲ့နိုင်ငံတနိုင်ငံမှာ single mother အနေနဲ့ဘယ်လောက်ကြီးသူမ brief ဖြစ်လဲဆိုတော့သူမရဲ့အကြောင်းအရာတစ်ဆင့်လေ့လာလို့ရတယ်ဒါအပြင်ကိုသူမက knowledgeable person တယောက်ဖြစ်တယ်။ဒီကျမတို့အမဟာဒူမူမီနီဒီမိခင်ကြီးရဲ့စီမိခင်ကြီးရဲ့ theme ဒီအဲ့ group theme ပေါ့နော်။ကျမတို့ဒီ hadith ကိုစင်ပြန်တဲ့သူတွေအနေနဲ့ကြည့်လို့ရှိရင် Umm Habiba က rank number 3မှာရှိ။ number 1 မှာ Aisha Radhiya Anha ကိုလုံးပြီ။ Aisha Radhiya Anha က hadith ပေါင်း2000ကျော်ကိုစင်ပြန်ခဲ့တဲ့သူဖြစ်တယ်။ဒုတိယအနေနဲ့ကတော့ Umm Salama hadith 65ခုကိုစင်ပြန်ခဲ့တဲ့သူဖြစ်တယ်။အခု Umm Habiba က hadith 60အခု60စင်ပြန်ကြရတဲ့ knowledgeable person တယောက်ဖြစ်တယ်။အဲ့တော့ Umm Habiba ရဲ့ hadith စင်ပြန်ကြတဲ့အထဲမှာကျွန်တော်နှစ်ခုကျွန်တော်မှတ်သားစရာကောင်းတဲ့ hadith တစ်ခုရှိတယ်။အဲ့ဒါအဲ့ခုကဘာလဲဆိုတော့ပထမဆုံးတစ်ခုကတော့ဒီ Abu Sufyan ဆုံးသွားတဲ့နောက်မှာသူမရဲ့ဖခင်ဆုံးပြီးတော့ဒီ3ရက်နေတဲ့အခါမှာ Umm Habiba ကအပြင်ထွက်တဲ့အခါမှာသူမရေမွှေးပေါ့နော်။ရေမွှေးဆုပ်ပြီးတော့အပြင် perfume တုံးတယ်။တုံးပြီးတော့အပြင်ထွက်တယ်။အဲ့ဒီအချိန်မှာသူမကဘာကိုထပ်ပြီးတော့ message ဘာကိုထပ်ပြီးတော့ပြောခဲ့လဲဆိုတော့တော့ကရေမွေးဆွတ်เสียမလို့ဒါမဲ့သူရေမွေးဆွတ်ခဲ့ဘာလို့လဲဆိုတော့သူအဲ့မှာကျမတို့ဘာပညာတစ်ခု lesson တစ်ခုကပေးကြံလဲဆိုတော့မွတ်စလင်တယောက်အနေနဲ့ကိုယ့်ရဲ့မိသားစုဝင်တယောက်ယောက်ဆုံးပါသွားတဲ့အခါမှာကျမတို့ oneness ကိုဆွေးလို့ရတဲ့ period က3ရက်ပဲကျမတို့ဖွင့်ပြထားတယ်ကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့ယောက်ျားဖြစ်ကိုယ့်ရဲ့အမျိုးသားဖြစ်အမျိုးသမီးဖြစ်ဖြစ်ဆုံးသွားတဲ့အခါကြလို့ရှိရင်နော်ဒီပူဆွေးရမယ့်ကာလတခုတတ်မှတ်ပြထားတာရှိရလေးလနဲ့စေရဆိုဒါပေမဲ့သူကလွဲလို့ကိုယ့်ရဲ့ spouse ကကိုယ့်ရဲ့အိမ်တော်ဘက်ကလွဲလို့တခြားကိုမိသားစုတွေ even ဖအေးမအေးဆုံးသွားရင်တော့ကျမတို့ပူဆွေးခင်3ရက်ပဲပြထားတယ်ဒါကကျမတို့ Umm Habiba စင်ပြန်ခဲ့တဲ့ hadith ကလည်းကျမတို့သိရတယ်နောက်တစ်ခုကဘာလဲဆိုကျမတို့အများရန်ကြင့်နေတဲ့အရာတခုကျမတို့ရဲ့ salat mama sunnah salat မှာတနေ့ကိုကျမတို့ fast salat salat အပြင်ကိုနောက်ထပ် sunnah salat စနရကဖလို့ရှင်ကျမတို့ရဲ့ jannat မှာကျမတို့အတွက်အိမ်ဆောက်ထားရဲဆိုပြီးတော့ကျမတို့သိထားတာရှိအဲ့ဒီ hadith က Umm Habiba ကနေသင်ပြတာအဲ့တော့ sunnah စနရကကဘာရလဲဆိုတော့ fajr matang fajr far matang ကနရကဇုဟ်ရ်မှာဇုဟ်ရ် faras lirkat matang အရှိ lirkat နဲ့အနောက်နရကmaghrib after maghrib မှာနရကafter isha ma narakat di sunna sar sanarakat ko lo me se ma pye u pyu kem me so shin tumaro jannat ma ai saut tha de lo lo ato swa pye khan sa a lo di hadith de ga Umm Habiba sian ni yo sin pyan ko de hadith Umm Habiba tuma ya tak 50 do ma lawsme main lo khan yi twa de tuma ya aku phit de muawiya ye ruler caliph bo no caliph ruling rulers ani ne shi ni de tuma ya aku muawiya ruler ani ne shi ni de khin ma a chain ma be lawsme အမေတို့ကိုခိုင်းလို့ပါဒါကတော့ဒီမှာ ਨੇ ပတ်သက်တဲ့ကျွန်တော်သိထားတဲ့ Umm Habiba ਨੇ ပတ်သက်တဲ့အကြောင်းအရာတွေတဲကအားလုံးကိုပြန်ပြီးတော့ inspiration အနေနဲ့ inspire ဖြစ်စေမယ့်အချက်လေးတွေရှင်းပြီးတော့ဒီ episode ကနေရောဆင်ပြန်တာပြန်ပြပေးတာဖြစ်ပါတယ် Inshallah Taala နောက်ထပ် episode တွေမှာလည်းနောက်ထပ်ကျွန်တော်တို့ Umm Habiba Mumini အခွဲတွေကကြံနေသေးတဲ့ကျွန်တော်တို့မိခင်တွေအကြောင်းဆက်လက်ပြီးတော့ပြန်ပြပါမယ် Inshallah Taala Jazakallahu Khairan Assalamualaikum warahmatullahi wabarakatuh.